မင်္ဂလာပါဒီနေ့မြန်မာစကူးဟောက်စ်မှာတင်ပြမဲ့အကြောင်းကတော့ခလေးတွေပညာရေးမအောင်အရေးကြီးလေဆိုတဲ့အကြောင်းကိုတင်ပြမှာဖြစ်ပါတယ်။ကိုဗစ်ရောဂါကြောင့်ခလေးတွေကျောင်းမတွားနိုင်မဲ့အိမ်မှာကိုပါတာကိုစာပေတွေလေ့လာနေတဲ့အချိန်မှာမိဘတွေအနေနဲ့ဒီခလေးတွေရဲ့ဒီလစ်လပ်သွားတဲ့ပညာရေးနဲ့ပတ်သက်တဲ့အကြောင်းတွေဒီခလေးတွေကိုဘယ်လိုပံ့ပိုးနိုင်နေဆိုတဲ့အကြောင်းတွေကိုကျမကမိဘတရားအနေနဲ့ကိုဆရာ မတရားအွန်လိုင်းနဲ့ကိုဒီရွေရွယ်ပြီးတော့တင်ပြมาဖြစ်ပါတယ်ဒီဗီဒီယိုရဲအဓိကရွေချက်ကရော جماعه ခုနငါပြောသလိုဗောเนาะ جماعه ကဒီจ้องสยามတရားဖြစ်ပါတယ် جماعه ကဒီအခြေခံနဲ့မူလတန်းဒီ special education ဗောเนาะ special education สยามတရားဖြစ်ပါတယ်ဒါအပြင် جماعه မှာဒီ သားလေးတယောက်ရှိပါတယ်ကျမရဲ့သားလေးကလေးတန်းចောင်းသားပါဒီလိုဒါចောင်းဒီမိဘာတယောက်នេះねសៀមម៉ាတယောက်នេះဒီត្រួយចုံနေရတဲ့ဒီឱ្យត្រួយចုံនេះប៉ុនណ៎ឱ្យត្រួយចုံនេះကိုဒီវីដេអូកានេះទិសចម៉ាកាអូស៊ែលុបទៅមកဖြစ်ပါတယ်ចម៉ាရဲ့သားလေးကဒီ သူကျောင်းမှာသင်တည်နေတဲ့အချိန်မှာဆိုလို့ရှိရင်ဒီဘာသာရပ်တွေပေါ့နော်အင်္ဂလိပ်စာ၊သင်ချ၊ social study Spain, ၊ space ၊တရုတ်ဘာသာစကား၊တေဂီတာ၊ music ပေါ့နော်တေဂီတာနောက်ပြီးတော့ arts ဒါဗဂျီဆွဲတဲ့ပညာ၊ physical education ၊အားကစား၊ technology နဲ့ innovation မြန်မာလိုဆိုလို့ရှိရင်တော့ဒီလက်မှုပညာပေါ့နော်ဒီဘာသာရပ်တွေကိုသူကျောင်းမှာသင်ကြားရပါတယ်။ အင်္ဂလိပ်စာကိုဒီသင်ကြားတဲ့အခါမှာဒီကျမစာမတယောက်အနည်းငယ်ကိုမိ భా တယောက်အနည်းငယ်ကိုဒီလေ့လာမိတဲ့ဒီအချက်တစ်ခုကတော့တို့ဒီစာတပ်ဖို့စာသင်ခြင်းနဲ့နောက်ပြီးတော့စာတင်ဖို့စာဖတ်ခြင်းဆိုတဲ့အပိုင်းနှစ်ခုကိုတွေ့ရပါတယ် learning to read နောက်ပြီးတော့ reading to learn ဒီအချက်နှစ်ခုကအရန်ကိုအရေးကြီးတယ်အချက်နှစ်ချက်ဖြစ်ပါတယ်ဆီယမ်မာတယောက်အနေနဲ့ကျမတို့ဒီသူငယ်တန်းကနေပြီးတော့၃တန်းចောင်းသားရွယ် ठी ကို Learning to Read လို့ခေါ်ပြီးတော့၃တန်းចောင်းသားကနေပြီးတော့တက္ကသိုလ်ចောင်းရောက်တဲ့အချိန် ठी ကို Reading to Learn လို့ကျမတို့ခွဲခြားပါတယ် Learning to Read စာဖတ်ဖို့စာသင်ခြင်းဆ so, ိုသူငယ်တန်းကျောင်းသားတယောက်အနေနဲ့ဒီကလေးလေးကအကြောင်းကိုစတတ်ပြီဆိုလို့ရှိရင်သူ့ကိုဒီဆရာလေးဆရာမတွေကစာဖတ်တတ်ဖို့ပထမဆုံးသင်ပေးပါတယ်မြန်မာလိုပဲဖြစ်ဖြစ်အင်္ဂလိပ်လိုပဲဖြစ်ဖြစ်သူ့ကိုစာဖတ်တတ်ဖို့အရင်ဆုံးသင်ရပါတယ်ဒါကို learning to read လို့ခေါ်ပါတယ်သူကဒီစာဖတ်တတ်မှ ဒီအတန်းကြီးလာတဲ့အချိန်မှသူစတင်ဖို့သူ့ဘာသာသူစာကိုစာဖတ်မှဖြစ်ပါတယ်။ဒါကြောင့်မလို့ဒီသူငယ်တန်းကနေပြီးတော့၃တန်းအွယ်ကို learning to read လို့ခေါ်ပါရတယ်။ဒီအွယ်ကဒီကလေးတယောက်ရဲ့ပညာရေးမှာအရေးကြီးဆုံးအွယ်ဖြစ်ပါတယ်။ဒီသူငယ်တန်းကနေ၃တန်းအတွေ့မှာသူကစာကောင်းကောင်းမဖတ်တတ်တော့ဘူးဆိုလို့ရှိရင် ဒီနောက်ပိုင်းมาบ่เนาะဒီ3ដန်း4ដန်းနောက်ပိုင်းมาသူရဲ့ဒီပညာရေးมาအထူးအခိုက်ဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုတော့3ដန်းပြီးသွားတဲ့အချိန်4ដန်းကနေစပြီးတော့ចောင်းမှာသူတို့ကိုစဖတ်တတ်ဖို့မသင်တော့ပါဘူးဆရာတွေဆရာမတွေကဒီ4ដန်း5ដန်း6ដန်းဒီအွယ်တွေမှာသူရဲ့ဆရာတွေဆရာမတွေက ကလေးတွေစဖတ်တတ်ပြီဆိုပြီးတော့တို့ကိုတို့ဒီစဖတ်နိုင်မှုအတွက် ဒီစာမျက်နှာတွေစာအုပ်တွေကိုတို့ပံ့ပံ့ပိုးပေးတယ်ဒါဗိမဲ့ဒီအရွယ်မှာဒီခလေးဒီလေးတန်းငါးတန်းအရွယ်ခလေးတွေကိုစဖတ်တတ်ဖို့မတင်ပေးတော့ပါဘူးဒါကြောင့်မလို့သူငယ်နိုင်ရွယ်ね၃တန်းရွယ်တွဲမှာခလေးတယောက်ကစမဖတ်နိုင်ဘူးဆိုလို့ရှိရင်သူ့အတွက်အစီအစဉ်ကောင်းကောင်းတစ်ခုရှိဖို့လိုလာပါတယ် now ဒ really ုတိယအဆင့်ဖြစ်တဲ့ ready to learn ဒီအရွယ်မှာအတန် re, း၄တန် re, si းကန si ေစပြီးတော့ဒီအတန်းကြီးပိုင်းအချိန် ठी မှာဒီကလေးတယောက်ကသူသင်တဲ့သူကျောင်းမှာလေ့လာနေတဲ့ဒီစာပေမှန်သမျှကိုသူဘာသာသူစာဖတ်ပြီးတော့လေ့လာရပါတယ်သူဘာသာသူစာဖတ်ပြီးတော့လေ့လာရတယ်ဆိုတာကတော့ဆရာတွေဆရာမတွေက စာអုပ်ပေးတယ်សာမျက်နှာပေးတယ်ဒီစာမျက်နှာការនេះဒီစာမျက်နှာទីផៅ teau တនេះចਾលោះឈីងទ្រូចောင်းយោតတဲ့ឆេញមកအတန်းထဲမှာဒီបងเนาะဆွေးနွေးခန်းဒီစာမျက်နှာរីပေါ်မှာមூឌីပြီးတော့ទ្រូဆွေးနွေးခန်းលោកတယ် discussion លោកတယ်ဒီអាយុយើង reading to learn លោកខបပါတယ်ដោះចောင်းមិនលូឌីលេដាន5ដាន6ដានទីអាយុរីមកទ្រូရဲ့ဒီ textbook បងเนาะឌី ภาษาอုပ်တွေကိုကျောင်းသားတွေကအမြဲတမ်းဆောင်ပြီးတော့သူတို့เนี่ย냐တ်တ်တွေမှာစာဖတ်ရတယ်အချင်းချင်းဒီ disc a group discussion ပေါ့เนาะလုပ်တဲ့အချိန်နေမှာသူတို့ရဲ့ဖတ်တဲ့စာတွေပေါ်မှာမူတည်ပြီးတော့ discussion လုပ် ਆ ပါတယ်ဒီအရွယ်ကို reading to learn အရွယ်လို့ခေါ်ပါတယ်ကျွန်မအခုပြောတဲ့အကြောင်းတွေကမြန်မာလိုပဲဖြစ်ဖြစ်အင်္ဂလိပ်လိုပဲဖြစ်ဖြစ်ပေါ့เนาะဘယ်ဘာသာပဲဖြစ်ဖြစ်ဒီနည်းတွေက apply လုပ်လို့ရပါတယ်ဒါကြောင့်မလို့ ကိုရဲ့ဒီရှိတဲ့တားသမီးလေးတွေ၄န်းအရွယ်ပေါ့နော်၃န်း၄န်းအရွယ်လောက်မှသူတို့စာဖတ်နိုင်ရဲ့လားစာဖတ်ဖို့ဒီသူတို့ဘယ်လောက်ထိစာဖတ်နိုင်လဲဆိုတာကိုမိဘတွေအနေနဲ့ဒီကိုကိုကိုယ်တိုင်ကသင်ပေးစရာမလိုပါပဲတတိထားပြီးတော့ကြည်နေဖို့ကောင်းတဲ့အရွယ်လို့ကျမကပြောချင်ပါတယ် နောက်ဘာသာတစ်ခုကတော့တင်ချဖြစ်ပါတယ်တင်ချကဒီအရန်ကိုအရေးကြီးတဲ့ဘာသာတစ်ခုဖြစ်ပါတယ်ကျမကဒီအလဲရန်တင်ချဆီယမတယောက်ဖြစ်ပါတယ်ကျမဒီအလဲရန်တင်ချဆီယမတယောက်အနေနဲ့တွေ့ရတဲ့အချက်တစ်ခုကတော့ဒါလဲဆိုတော့ဒီတန်းကနေပြီးတော့ငားတန်းအွယ်တွင်းမှာကလေးတယောက်က တင်ချပါတာကိုจွ๋นจွ๋นจริงๆน่าเวลัยูဆိုလို့ရှိရင်သူကဒီအလဲတန်းចောင်းရောက်တဲ့အချိန်မှာဒီတင်ချပါတာမှာသူတော်တော်လေးကိုဒီရုံးကန်ရပါလိမ့်မယ်ဒါကြောင့်မလို့ဒီပထမတန်းနဲ့ဒီပစ္စမတန်းပေါ့เนาะတန်းကနေပြီးတော့၅တန်းအရွယ်အတွင်းမှာဒီခလေးရဲ့ကိုယ်ရဲ့ตาသမီရဲ့တင်ချပါတာဘယ်လောက်ထိဒီတိုးတက်လဲဆိုတာကိုမိဘတွေအနေနဲ့ဒီ အစမပြက်လိလာပေးဖို့လိုပါတယ်။ကျမကအခုလိုပြောတာကဒီကလေးတွေကိုကျူရှင်သွーターရမယ်လို့ကျမပြောတာမဟုတ်ပါဘူး။တို့ရဲ့ဒီအိမ်စာမှန်မှန်လုပ်ရလား။အကြောင်းဝတင်နေတင်ခန်းစာကိုလိလာရဲလား။နားလေရဲလား။မိမတဲ့နေတဲ့ပေါ့နော်။ညတိုင်းမဟုတ်ရင်တော့မှနှစ်ပတ်တခါသုံးပတ်တခါလောက်ဒီတို့နဲ့ရူခေါမလဲစကားပြောကြည့်ပေါ့နော်။ checking ဝင်လုပ်ကြည့်ပေါ့။ဒါအယံ့မှုအရေးကြီးပါတယ်။ကျမအခုလိုပြောတဲ့အကြောင်းကဘာဖြစ်လို့လဲဆိုတော့ဒီ တင်ချပါတာကကျမတို့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ spiral curriculum လို့ခေါ်တယ်။သူက spiral ဆိုတော့သူကဒီအရစ်ကြပါနော်။အရစ်ကြသွားတဲ့ပါကပထမဆုံးအဆင့်မှာကလေးကနားမလည်ဘူးဆိုလို့ရှိရင်ဒုတိယအဆင့်ကိုရောက်တဲ့အချိန်မှာဒီ unit ရဲ့အကြောင်းကိုဒီ unit မှာသင်နေတဲ့သင်ခန်းစာကို तू နားမလည်တော့ဘူး။ စီအရီဆီယာမားတွေကဒုတိယအဆင့်ကိုရောက်သွားလို့ရှိရင်ပထမအဆင့်မှာသူလစ်လပ်သွားတဲ့သင်ခန်းစာကိုပြန်မသင်တော့ဘူးသူတို့က spiral curriculum မြည့်ဒီနေချာရပါဘောနော်သူတို့ဆက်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 ပြီးတော့သင်သွားရတယ်ဒါကြောင့်မလို့ပထမတန်းမှာလစ်လာတဲ့သင်ချာသင်ခန်းစာတွေကိုဒုတိယတန်းမှာပြန်မသင်ဘူးသင်တယ်ဆိုရင်တောင်မှသူတို့ကဒီအချိန်မှာ ပိုပြီးတော့တင်တဲ့ပိုပြီးတော့ဆိုတော့ကနက်နက်နေနေတင်တဲ့အခြေအမျိုးရောက်သွားတယ်ပထမပထမတန်းမှတို့ကအပေါင်းနှုတ်ကလေးကိုတစ်အပေါင်း2 3ပေါင်း4တင်မယ်ဒုတိယတန်းရောက်သွားတဲ့အချိန်မှာဆိုလို့ရှိရင်သူက7နှစ်အပေါင်း30 100အပေါင်း150အဲ့လိုမျိုးနက်နက်နေနေတင်တဲ့ curriculum ကဒါအတင်ချဒါကြောင့်မလို့ဒီကလေးကငယ်ငယ်ကတည်းကတင်ချမကျွမ်းကျင်ရင် သူအတန်းကြီးလာတဲ့အချိန်မှာသူအခန်းထဲမှာဒီအတန်းအနတ်မှာပေါ့နော်အတန်းထဲမှာသူနည်းနည်းလေးဒီရုံးကန်ရတဲ့အချိန်ကိုရောက်ပါလိမ့်မယ်တစားမလို့ဒီသင်ချာကအញ្ញောင်းအရေးကြီးပါတယ်ကျမကဆီယမတစ်ယောက်အနည်းငယ်ကိုမိဘာတစ်ယောက်အနည်းငယ်ကိုကျမဒါကိုတည်တည်ချာချာလေ့လာပါတယ်နောက်ပြီးတော့ဒီကျမဒီပေါ့နော်ဒီတက္ကသိုလ်ဝင်ပြီးတော့ကျမသင်ချာပါတာနဲ့ဒီဒီဂရီတစ်ခုဒီဂရီရထားပါတယ်ကျမတောင်းပါ တင်ချာကိုတပည့်တယောက်နင်းနေလေ့လာတဲ့အချိန်မှလည်းဒီအကြောင်းကိုကျမရဲ့ professor တွေဆီကနေပြီးတော့ကျမတိတိချာချာကြားရပါတယ်။တင်ချာက spiritual curriculum အသင်းပြတ်သွားပြီဆိုလို့ရှိရင်နောက်တစ်ဆင့်ကိုလှမ်းလို့မလွှဲတော့ဘူး။အင်္ဂလိပ်စာရော၊ပထဝီရော၊သိပ္ပံတို့ဆိုတာကဖတ်မယ်ဖတ်ပြီးလို့ရှိရင်ဒါအကြောင်းကဒီမှာဆိုလို့ရှိရင်တို့ကပြီးသွားပြီ။ နောက်ပြီးတော့ချဲ့ထွင်ပြီးတော့เจ้า님มาเต็นชาတော့ဒီတို့อ่ะတဆင်ကြီးတဆင်စီတဆင်စီတို့อ่ะချဲ့ထွင်ပြီးတော့လေးလာတဲ့ဘာသာဖြစ်တဲ့အတွက်ကြောင့်မလို့ငငယ်လေးအတန်းငငယ်ရဲ့ဘိုင်းမှာတင်ชาကိုအခက်ခဲဖြစ်တယ်ဆိုလို့ရှိရင်သူရယ်အတန်းဈေးသွားတဲ့အချိန်မှာသူနည်းနည်းလေး struggle လုပ်ရပါလိမ့်မယ်ဒီအเจ้าကိုမိပါရိအနေနဲ့ဒီတတိထားတတိထားကြီးဘို့ جماعه ကဒီအကြံပေးပါတယ် နိုင်ငံသားဘာသာစကားနိုင်ငံသားဘာသာစကားဆိုတာကတော့ကျမကျမသားလေးကကျောင်းမှာဆိုလို့ရှိရင်ဒီစပိန်ဘာသာစကားနဲ့တရုတ်ဘာသာစကားကို तू ၀သင်ရပါတယ်ဒီအင်္ဂလိပ်ကတော့တို့ရောဒီကျောင်းစာပေါ့နော်ကျောင်းစာအနေနဲ့သင်တယ်နိုင်ငံသားဘာသာစကားအနေနဲ့ तू ကစပိန်နဲ့တရုတ်ဘာသာစကားကို तू သင်ရပါတယ်ဒီနိုင်ငံသားဘာသာစကားသင်တဲ့အချိန်မှာကလေးကအသက်ငယ်လေး ဒီဘာသာစကားကိုခြွန့်ခြွန့်ချင်းချင်းပြောဆိုနိုင်လေဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့ကျမတို့ငငယ်တုန်းကဆိုလို့ရှိရင်တော့ဒီနိုင်ငံခြားဘာသာစကားဆိုလို့ရှိရင်ဒီအင်္ဂလိပ်စာကိုသင်ရတယ်ပေါ့နော်။နောက်ပြီးတော့မှတက္ကသိုလ်ကျောင်းပြီးသွားတဲ့အချိန်မှဆက်လန်းအောင်တဲ့အချိန်မှဆိုလို့ရှိရင်တော့ဒီတရုတ်စာတို့ဒီကိုရီးယားစာတို့ကိုဘသာကိုပြည်သစ်စာတို့ပေါ့နော်။ကိုဘသာကိုသင်ကြရတယ်။ဒါပေမဲ့ကလေးတယောက်ရဲ့နိုင်ငံခြားဘာသာလေ့လာနည်းက အတက်ငွေလေးလွဲလွဲကူကူနဲ့ပို့ပြီးတော့လိလနိုင်မှာလိလနိုင်လေးလို့ smart ဆိုချင်ပါတယ်သူတို့ကဒီကြားသမားကို absorb လုပ်တယ်အုံနောက်သေးကိုသူတို့ကတွေးနိုင်တယ်အဆက်အချောင်းမရှိဘဲနဲ့သူတို့ကြားသမားကိုပြန်ပြောတယ်ဒါကနိုင်ငံသားဘာသာစကားကိုလေ့လာတဲ့အချိန်မှာအကောင်းဆုံးပါပဲဒါကြောင့်မလို့ဒီအတက်ငွေငယ်ရွယ်ရွယ်နဲ့ကလေးတယောက်ကိုဒီနိုင်ငံသားဘာသာစကား ကျွမ်ကျွမ်ဂျင်ဂျင်ပေါ့เนาะဒီ foreign language ကိုကျွမ်ကျွမ်ဂျင်ဂျင်ပြောစီခြင်း ਨੇ ဆိုလို့ရှိရင်เนาะအတက်ငငယ်လေးတွေကနေပြီးတော့ဆပြီတော့ဒီတင်တန်းလေးတွေပေါ့เนาะတင်တန်းလေးတွေပို့ပေးနိုင်ပါတယ်။ဒီနေ့တပတ်ကိုမိနစ်30 45မိနစ်ဒီလောက်ဆိုလို့ရှိရင်ရပါတယ်။အဲတလုံးအများကြီးဘယ်လိုခေါ်မလဲ။ ในร้ายตินได้จะไม่รู้ပါဘူးจม้าตาเลสဆိုလို့ရှိရင်ဒီ0 2ပေါ့เนาะ0 2ရှိပြီးဒီနှစ်ဆိုလို့ရှိရင်ဒါသူသူရဲ့ဒါ0 2မျိုးပေါ့เนาะဒီစပိန်ဘာသာစကားကိုတင်နေတရုပ်ษาလဲအတူတူပါပဲတရုပ်တရုပ်စကားကတော့သူอ่ะဒါခင်ေကနေငတဲ့ဟာအเจ้าဝင်တင်နေအတွက်ကြောင့်မလို့သူတရုပ်ษาကိုလဲသူကြွံ့ကြွံ့ခြင်းပြောနိုင်มาတယ်အ धिक ကကလေးငယ်ငယ်လေးတွေဒီငယ်ငယ်ညာဘာသာစကားတင်နေဒီအ धिक ဟိုဘယ်လိုခေါ်မလဲ အေောအ်ကောသတရေောစေရှင်အရန်ကောင်နှင်အသ်ကြီးမာသန်ည်ဖောစေရှနှ့လ်းခငလေသင််န်ပောစေရှိကခငလေ်တ်ကသ်န်ကလေရေောစေရှင်ငကအဆရစတသညပသတခုပောတကတောသကီတနတ။ ပကြည်လက်မှုပကြည်ပေါ့နော်ပကြည်တင်တန်းနေဒီတေဂီတာနေပကြည်ပညာကခလေးတယောက်မှာအလုံးကိုအရေးကြီးရဘာသာတွေလို့ကျမထင်ပါတယ်ကျမကိုယ်တိုင်ကဒီပေါ့နော်ဒီတခြင်းလဲကောင်းကောင်းမဆွတ်တတ်ဘူးပကြည်လဲကောင်းကောင်းမဆွဲတတ်ဘူးဒါပေမဲ့ကျမตาလေးဒါမှမဟုတ်လို့ရှင်ကျမရဲ့တပည့်တွေကိုတည်သေးချဒီဘယ်လိုခေါ်မလဲသူတို့ရဲ့ဒီ လေလာလေလာနီးပါเนาะလေလာနီးကိုကြည့်တဲ့အချိန်မှာကလေးကတေဂီတာနဲ့ပကြီးပညာကသတို့ရဲ့ဒီစိတ်ထွက်ပေါက်တချင်းဆိုရတယ်ပကြီးဆွဲတဲ့အချိန်မှာသတို့ရဲ့စိတ်ကနူးညံ့ပြီးတော့ရှင်လန်းနေတယ်ဒီအချိန်မှာ ဒါကြောင့်မလို့တို့ရရဲ့ဒီတနေ့တနေ့လုံးဘလောက်ပဲပင်ပင်ပန်းပန်းစိတ်ဘလောက်ပဲစိတ်ရှုပ်ထွေးတခြားပါတာတွေတင်ပြီးတော့စိတ်ရှုပ်ထွေးနေတဲ့အချိန်မှာတို့ကဒီ music class ကိုတွားမလားဒါမှမဟုတ်လို့ရှိရင်လေ art class ကိုတွားမလားတို့ရဲ့စိတ်ထားလေးတွေကနုညံ့သွားတယ်ဒါကြောင့်မလို့ဒီပညာရည်တွေကကလေးတွေအတွက်အလုံးကိုအရေးကြီးတဲ့ပညာရည်တွေဖြစ်ပါတယ်အခုဒီခေတ်ကြီးမှာပေါ့နော် လူတိုင်းကဒီ technology technology မျိုးပြောနေတဲ့အချိန်မှာကျမအနေနဲ့ဒီခလေးတွေကိုတေဂီတာနဲ့ပ지ပညာကိုဒီမိဘတွေအနေနဲ့မလစ်ဟင်းမှုကျမအကြံပေးချင်ပါတယ်ဒီပညာတွေကကျမရဲ့အားလေးဆိုလို့ရှိရင်ဒီချင်းဆိုရွာတို့ဒီပ지ဆွေးရွာတို့ကို तू အလိုနှက်တတ်တယ် तू တခြားဘာသာရဲ့ဂျီကိုလဲ तू ကြိုက်တယ် तू ရဲ့အใจဆုံးတင်ချအတင်ချကဒီဘာသာစကားကတင်ချဘာသာစကား तू टेक्नोलोजी ကိုလဲကြိုက်တယ်ဒါပေမဲ့ဒီ तू တချင်းဆိုတဲ့ပကြီးဆွဲရဲဆိုလို့ရှိရင် तू ကစိတ်ကလေးอ่ะနူးညံ့ပြီးတော့ပျော်ရွှင်နေတယ်ခလေးစိတ်ကလေးပေါ့เนาะအဲ့လိုမျိုးလေးဖြစ်နေတယ်ဒါကြောင့်မလို့နောက်ပြီးတော့ဒီတေဂီတာပကြီးပညာဒါရီကခလေးတယောက်လူတယောက်အတွက်အလွန်ကိုအရေးကြီးတယ်ဒီ skill တစ်ခုဖြစ်တဲ့ creativity ပေါ့เนาะဒီ creativity ကို तू อ่ะဖန်တီးပေးတယ် လူတယောက်ကကြည်လာလို့ရှင်ရင်သူ့မှာ creativity မရှိဘူးဆိုလို့ရှင်ရင်သူ့ဘဝမှာဒီတိုးတက်မှုဆိုတာမရှိနိုင်ဘူးဘောเนาะဒါကြောင့်မလို့ဒီငငယ်လေးကတချင်းဆိုတာပကြီးဆွဲတာနောက်တစ်ခုอ่ะจ้ะတော့ဒါဒီဟိုอ่ะ musical instrument บ่เนาะဒီတေးกีตาร์ဒီทุริยาတွေကိုအတီးမှုလေ့လာတာဒါတွေကအလွန်ကိုလိုအပ်တယ်ဒီပညာတွေပေါ့เนาะပညာတွေလို့ကျမဆိုရှင်มาတယ် now ဘာသာနှစ်ခုဖြစ်တယ်ဒီ technology နဲ့ innovation ဘာသာကဒါကျွန်မတားလေးကျောင်းมา၄လာတယ်အဲတခြားဘာသာနှစ်ခုပေါ့เนาะ technology ဆိုလို့ရှိရင်တော့သူ technology အခန်းထဲမှာသူဒီ typing ဒီ computer ကိုဘယ်လိုအသုံးပြုမလဲ typing uh how to use a microsoft word how to search on google ဒါတွေကို तू อ่ะ technology class မှာ तू อ่ะလေ့လာပါတယ်နောက်ပြီးတော့ဒီသူတို့ now now နှစ် နောက်နှစ်မှသတို့၅နှစ်၅တန်း၅တန်းအရွယ်ရနေပြီးတော့ဒီမီနော်စကူးကိုကူးတဲ့အချိန်မှာသတို့ coding ဆိုတာကိုသတို့ဆက်ပြီးတော့သင်ပါရတယ်။ technology ကတော့အခုခေတ်မှာကလေးတွေကဖုန်းသုံးတယ် iPad သုံးတယ်ဆိုလို့ရှိရင်ဒါသတို့က technology နဲ့ use လုပ်ဖြစ်နေပြီပေါ့နော်။အဲ့အဲ့အတွက်ကြောင့်မလို့ technology ကတော့ဒီ ပါတာရဲတစ်ခုအနေနဲ့ကလေးတွေကလက်လန်းယူရတဲ့အခြေအနေမျိုးရှိပါတယ်။ဒါကြောင့်မလို့เทคโนโลยีကတော့ဒါအထူးပြောစရာမလိုပါဘူး။ Innovation Innovation ဆိုတာကတော့ဒီ Innovation Class မှာတို့ကလက်မှုပညာကိုသင်ပါရယ်။လက်မှုပညာကတော့ဒီ Woodwork ပေါ့နော်။ဒီသစ်သားကိုအသုံးပြုပြီးတော့တို့ကဒီ ဟဲအေးလေးတွေစောက်တယ်ဂစ်တာလေးတွေလှုပ်တယ်နောက်ပြီးတော့လွှာကိုဘယ်လိုတွုံးလဲဒီပညာတွေကိုတို့ရဲ့ innovation class မှာသင်နေနောက်ပြီးတော့ဒီအချုံနီးအခြေခံအချုံနီးပေါ့เนาะအကကိုဘယ်လိုကရရလဲအချုံနီးဘယ်နှမျိုးရှိလဲနောက်ပြီးတော့အချုံဆက်ဒါတွေကိုတို့ရော innovation class မှာဒါအကြောင်းကအကြောင်းကသင်ပြတာပေါ့เนาะ English innovation class မှာသင်ပေးပါတယ်ကျမဒီ technology နဲ့ innovation ကကျမခုလားကပြောသလိုကလေးတရား အဲ့တော Now, ့အလုံးအရေးကြီးတဲ့ creativity ဆိုတဲ့ skills ကိုတို့ကဒီပညာရရဲ့နှစ်ခုကနေပြီးတော့လေလေ့လာပါရယ်။နောက်တစ်ခုအလုံးကိုအရေးကြီးတဲ့ဒီပညာရတဲ့ခုပေါ့နော်ဒါကတော့ physical education အားကစားအားကစားဆိုတာကတော့ဒီတောင်းနေမှာ เล่นละโพတွေမဟုတ်ပါဘူးကလေးလေးတွေကညနေဘက်အိမ်ပြန်ရောက်လို့ရှိရင်စပိန်စီးတယ်ဘောလုံးကန်တယ်ဒါဒီလိုမျိုးပေါ့เนาะစက်တောင်ရိုက်တယ်ဒါတွေက physical education မှာပဲဒီ physical education ကဒီကလေးရယ်ဒီကျမဘို့ဖွင့်ပြဘို့အုံနှောင်းဖွင့်ပြဘို့ပေါ့เนาะနောက်ပြီးတော့တို့ဒီညဘက်မှာကောင်းကောင်းအိပ်ပျော်ဘို့အလွန်ကိုအရေးကြီးပါတယ်နောက်ပြီးတော့ဒီ physical education ကအားကစားကတို့ရွာဒီဒီနိုင်ငံမှာဆိုလို့ရှိရင်တော့ ကောလိပ်ကိုတို့ဒီဝင်နိုင်မှုအတွက်အလုံးကိုအရေးကြီးတဲ့ဘာသာတစ်ခုပါဒီဆက်တန်းတက္ကသိုလ်ဝင်တန်း people အတွက်ကလေးတယောက်ကလုံနေတဲ့အချိန်မှာသူတို့ကစာတော်ဖို आ, ့တွေမဟုတ်ဘူးအာခစားမှာထူထုံမှုအလုံးမဲ့အရေးအရေးကြီးပါတယ်ကလေးတယောက်ကအာခစားထူထုံနေဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီ college ကျောင်းတွေပေါ့နော် college ကျောင်းတွေကိုသူကလွယ်လွယ်ကူကူနဲ့ဒီဝင်ရောက်နိုင်တယ်ဒါကြောင့်မလို့ဒီ physical education ကသူကတော့နှစ်နှစ်ဖက်အကျိုးပေးတယ်ပေါ့နော်ကလေးရဲ့ဒီ physical growth ဖွံ့ဖြိုးนี่ဒီကိုယ်ခါရဖွံ့ဖြိုးဖို့အုံနောက်ဖွံ့ဖြိုးဖို့သူ့ရဲ့ကျန်းမာရေးဒါတွေကိုအထူး กูปลื้ดแอบเปลี่ยนกูคอลเลจจางกูวนย้อมผู้ด้วยแล้วตูก็ดีอลุ่มแอทถอกกูสิบาดอ่านอนอซองอัจฉะตะคูก็รอจมารอแอทโฮมบ่เนาะไอ้มามีบ่าฤดีอเนเนี่ย ဘာတွေကိုသင်ကြားနိုင်လဲကျမအိမ်မှာမိပါတယ်နဲ့ဘာတွေကိုသင်ကြားနိုင်လဲဆိုတဲ့အကြောင်းကတော့အထူးကတော့ဘာလဲဆိုတော့ဒါတွေကတို့ကျောင်းနေမှာဒီမလေးလာကျောင်းနေမှာမလေးလာရတဲ့ဒီပညာတွေပေါ့နော်ကျောင်းနေမှာသင်မပေးတဲ့ပညာတွေဒီပညာတွေကိုမိပါတယ်အနေနဲ့အိမ်မှာကိုယ့်ပါတာကိုသင်ကြားနိုင်ပါတယ်လိမ္မာရေးစားရှိဖို့ဘာသာရေးဒီသင်ကန်းဆောင်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ဘာသာပဲဖြစ်ဖြစ်ဟိန္ဒူဘာသာပဲဖြစ်ဖြစ်ပေါ့နော်ဒီမွတ်ဆင်ဘာသာပဲဖြစ်ဖြစ် ကိုရဲ့ဒီတာတမိတွေကိုအိမ်မာဒီမိဘရင်းနေနေလိမ်မာရေးချရှိဖို့ဘာသာရေးသင်ခန်းစာတွေကိုသင်ကြားသင်ကြားနိုင်ပါတယ်ကျမအိမ်မာဆိုလို့ရှိရင်ကျမသားလေးကိုဒီမှာဒီဘာသာရေးဒီမှာပြထားတဲ့ဘယ်လိုခေါ်မလဲပညာပညာတွေပေါ့နော်ကျမအကုန်လုံးသင်ပေးတယ်နောက်နောက်တခုအရေးကြီးတယ် ဒီပညာတစ်ခုကျမတို့ကြောင်းနေမှာမတင်ခဲ့ရတဲ့ပညာတစ်ခုဒီဒီမှာလဲကြောင်းနေမှာတင်မပေးရတဲ့ပညာတစ်ခုအဲ့ဒီပညာတစ်ခုကပတ်စံစုနီပတ်စံစုနီကအတက်ကြီးလာတဲ့အချိန်မှာအလုံးမဲ့အရေးကြီးပါတယ်ဒီပညာဒီပတ်စံစုနီပညာကိုငငယ်လေးကလေးကခလေးကိုသင်ပေးနိုင်လို့ရှိရင်တို့ရဲ့ဒီအတက်အတက်ကြီးလာတဲ့အချိန်မှာခလေးကပတ်စံကိုရှားတာနေမဟုတ်ဘူး သူရဲ့ပတ်စံကိုတူတူသိသိနဲ့သူဆူဆီးနိုင်နေတဲ့အတွက်ကြောင့်မလို့သူအတက်ကြီးတဲ့အချိန်မှာလူလီသေးမရှိသူ့မှာဒီလိုခေါ်မလဲပတ်စံကိုသူသုံးဖို့အတွက်ပဲဖြစ်ဖြစ်လှူဒါန်းဖို့အတွက်ပဲဖြစ်ဖြစ်ပေါ့နော်သူဒီ manage လုပ်နိုင်တယ်ပေါ့နော်ဒါကြောင့်မလို့ပတ်စံစုနည်း investment and budgeting ဆိုတဲ့ပညာကိုလည်းဒီကလေးတွေကိုသင်ကြားပေးဖို့လိုပါတယ်ကျမအိမ်မှာ ကျမအိမ်မှာကျမတားလေးကိုသင်တဲ့ညီကိုတကယ်လို့မိဘရိနေနဲ့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျမဗီဒီယိုလုတ်ပြီးတော့ကျမဒီ share လုပ်ပေးပါမယ်ဒီဟိုဘယ်လိုကောင်းလဲမိကိုနေပေါ့နော်တည်စင်နေမိကိုနေရှိတယ်ဒါမှမဟုတ်လို့ရှိရင်လဲဒီကလေးလေးတွေပတ်စံစုနေဘယ်လိုစုလဲဆိုတာကိုတည်ကျင်နေဆိုလို့ရှိရင်ကျမဒီ comment နဲ့မှာ ဗီဒီယိုလှုပ်ချင်တယ်ဗီဒီယိုကိုလေးလာချင်တယ်ဆိုလို့ရှိရင် comment ပေးခဲ့ပါ။နောက်ပြီးတော့ဒီနောက်အရေးကြီးတဲ့ဒီအချက်နှစ်ခုပေါ့နော်ဟင်းချက်နီးဟင်းချက်နီးရတော့ဒါကတော့ဒီကလေးတွေကဒီနိုင်ငံမှာဆိုလို့ရှိရင်တော့နော်ကလေးတွေကဒီကျောင်းဆက်တန်းဆက်တန်းအောင်သွားလေဆိုလို့ရှိရင် college ကျောင်းသွားလို့ရှိရင်တို့ဘာတို့တို့နေရတယ်ပေါ့နော်ကျမတို့ငယ်တုန်းကလို့မိဘတွေအိမ်မှာနေပြီးတော့ college ကျောင်းသွားတာဟိုတိတ်မရှိဘူးပေါ့နော်ဒါကြောင့်မလို့တို့တို့ဒီလိုမျိုး college ကျောင်းသွားလို့ရှိရင် အပြာနေပြီးတော့ဒီ fast food တွေပေါ့နော်ဝယ်စားနေမဲ့အစားကိုယ့်ဘသက်ကိုဒီကျန်းမာရေးနဲ့ကောင်းတဲ့ healthy food လေးတွေကိုကိုယ့်ဘသက်ကိုဟင်းချက်နိုင်နေဒါဆိုလို့ရှိရင်ဟင်းချက်နည်းကိုသတို့သင်ပြထားတယ်ကောင်းပါတယ်နောက်ပြီးတော့ جماعه အိမ်မှာဆိုလို့ရှိရင် جماعه သားလေးကိုဒီ gardening ပေါ့နော် gardening ဆိုတာကတော့ပန်းစိုက်တာတော့ວ່າတော့မဟုတ်ဘူး جماعه ကဒီ kitchen garden ပေါ့နော်အိမ်ရဲ့ဒီ မိဘတို့အကြောင်းမှာကျမတို့တုံးတဲ့ဒီအတီးနှံလေးပေါ့เนาะဒါလေးတွေကိုကျမအိမ်မှာစိုက်တယ်ကျမသားလေးကိုလည်းဘယ်လိုစိုက်လဲဆိုတော့အပင်ပြည့်တယ်ကျမအထူးကဒီဒီလိုမျိုးလုပ်နိုင်နေဆိုတာကလည်းကျမရဲ့မိဘတွေကကျမကိုသင်ပေးခဲ့လို့ကျမတို့ရဲ့မိဘတွေရာပေါ့เนาะကျမကိုသင်ပေးခဲ့တယ်အစ်ပင်ဘယ်လိုစ아야လဲဘယ်အတီးနှံတွေကိုဘယ်လိုစိုက်လဲဘယ်လိုခူးလဲဘယ်လိုဟင်းချက်လဲဒါတွေကိုကျမကကျမတို့ကသင်ကျမကငငယ်ကမိဘတွေဆီကနေပြီးတော့ကျမကသင်ခဲ့ရတယ် အဲ့အဲ့တင်ခဲ့ရတဲ့ပညာကကိုဗစ်ဖြစ်လို့ကျမတို့လော့ခ်ဒေါင်းဖြစ်သွားတဲ့အချိန်မှာအရန်ကိုဘယ်လိုခေါ်မလဲအရန်ကိုဒီအကျိုးအကျိုးရှိတယ်ပေါ့နော်ကျမဆိုလို့ရှိရင်အဲ့ဒီအခြေခံကဒီကိုဗစ်ဖြစ်တော့ကျမအိမ်မှာစပြီးတော့အသီးနှံတွေကိုကျမဆဆိုက်တယ် စာဆိုင်လေးဆိုတာကတော့ဈေးသွေးဈေးသွေးတယ်ဆိုရင်တော့မှဈေးရတိတ်ကိုလည်းတိတ်ပြီးတော့အပြင်ထွက်ဖြစ်ဖို့ပေါ့နော်အဲ့ဒီလော့ကဒေါင်းဖြစ်နေတဲ့အချိန်မှာကိုယ့်ဘာသာကိုယ်အိမ်မှာဒီခရမ်းချဉ်သီးလေးတွေခရမ်းချဉ်သီးလေးတွေနောက်ပြီးတော့အဲ့လိုမျိုးနံနံမင်းတို့ဘာတို့အဲ့လိုမျိုးကိုယ့်ဘာကိုယ်စိုက်ပြီးတော့စပြီးတော့စားတဲ့အချိန်မှာတူအောင်အရသာလည်းရှိတယ်နောက်ပြီးတော့ဒီလက်လက်ဆတ်ဆတ်လေးစားနိုင်တယ်ပေါ့နော်ဒါကြောင့်မလို့ gardeny ဆိုတာကိုတကယ်လို့မိဘတွေအနေနဲ့ဝါသနာပါလို့ရှိရင်ခလေးတွေကိုတင် जा ပေးနိုင်ပါတယ် ကျမအခုဒီဗီဒီယိုထဲမှာပြောသွားတဲ့အကြောင်းတွေနဲ့ပတ်သက်ပြီးတော့မေးခွန်းတွေရှိတယ်ဆိုလို့ရှိရင်ကျမကိုဒီ direct message ရှင်ကျမမဟုတ်လို့ရှိရင်လည်းဒီ comment box ထဲမှာမေးခွန်းတွေချန်ထားပြေးလို့ရပါတယ်။ဒီနေ့ဗီဒီယိုကတော့ကျမဘယ်လိုခေါ်မလဲဒီမြန်မာ school house မှာမြန်မာဘာသာစကားသင်ခန်းစာတွေအပြင်ကိုကျမရဲ့အပြင်ကိုပေါ့နော်။ဒီကျမရဲ့ဒီ ကျမတရားအနေနဲ့မိပါတရားအနေနဲ့ကျမလေးလာတွေ့ရှိနေတဲ့ဒီအိမ်မှာကျမသားလေးနဲ့ဒီရရတဲ့ experience တွေနောက်ပြီးတော့ကျမတရားအနေနဲ့ကြောက်မရရတဲ့ experience experience တွေကိုဒီဒီ platform မှာကျမ share လုပ်ဖို့အဆင်သင့်ရှိပါတယ်ဒီလိုမျိုးအဆင်အဆင်ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျမရဲ့ဒီ description box မှာ comment အာပေးနိုင်ပါတယ်အားလုံးကိုကျေးဇူးများခြင်းတင်ပါတယ်